திக்கைசான பத்தல். போனே அப்பி போனே தண்ணு இதெல்லாம் கூறியாவோ. ஹே அவன் ஷாமா தன்னை பிட்டதே கோசா அல்லு பிட்டதே குவா புஞ்சோ குவஞ்சோ மயஞ்சோ மின்ன பூட்டி வி தேலாயிடோ. တခုတော့စဉ်းစားမိရဲ့အဖေကကွန်ဒဂျင်းလို့ဆိုတာလူတွေကကွန်ဒဂျင်းတောက်တော့တေးချတိရောတိရလားလို့တကားချက်စဉ်းစားမိဘူးလေ။ဖေဖေနဲ့တော့ငငယ်တော့ဆိုရင်အဖေကမင်းသားတိုင်းမှာနာမည်ကြီးတဲ့မင်းသားတိုင်းမှာတပည့်မင်းသားတိုင်းနဲ့မတူကိုရက်ငယ်သေးတယ်တော့လူရမ်းချက်တာဘာလို့လူရမ်းချက်တယ်ဆိုတော့ပေါင်းနေဆိုတာဖေသည့်ရဲ့အစလမ်းဘေးမှာတွေ့တဲ့ဈေးသည့်ရဲ့အစသူ့အရမ်းချက်တာအဲ့တော့ငငယ်ကကိုရကငငယ်လေးတွေအဖေနဲ့လိုက်ပါရဲ့အောင်ဆန်းခွင်းတို့အဲ့လိုလိုက်သွားတဲ့တေးယုတ်တန်ယုတ်တို့ရုပ်ရှင်ပွဲဘယ်တော့တော့ကိုကအရမ်းဆန်းပွင့်တာလေအပြည့်အရန်ကြီးဆိုင်တယ်ကွာအဲ့ဒါနဲ့အရန်ကုန်တယ်သူကအရန် open type ကွာသားတို့ကသူ့လောက်စကားမပြောတတ်ဘူးကွာသားတို့ကရှင်းရှင်းပဲသူကအမေနဲ့သွားတူတာစကားမပြောတော့ဖပြအဲ့လိုမဟုတ်ဘူးပြောလဲပြောတတ်တယ်သူကလူတွေကိုအရန်အဲ့လိုပေါ့ appreciate ဒီတယောက်တယောက်လူမှုဆက်ဆိုင်မှာဖပြကအရန်တော်တာကိုကအဲ့ဒါကြောင့်သူ့ခြေပြားမမေ့မတူညံ့တာပေါ့ပေါင်းစက်ညံ့တာပေါ့ညံ့လို့ဘယ်သူနဲ့မှမတွေ့ရလေညံ့နေဆိုအကုန်လုံးနဲ့ရှောက်ပေါင်းနေပါပေါ့ကွာညံ့နေအဲ့ဒီအပေါင်းအသင်းလူမှုဆက်ဆိုင်မှာအညံ့ပြေးသွန်းတော့ကိုပါတယ်။ပါတယ်နော်ကို့နာမည်နဲ့အကုန်လုံးရှောက်ပေါင်းတင်လို့အဲ့ဒါရှိမှမရှိတာ။အိမ်ထဲနဲ့အိမ်ပြေစပိန်စီတာလွယ်လို့အပေါင်းတင်တင်းဝမ်းမရှိဘူးလေရှိလား။မရှိလေတောက်တဲ့အလိုနေတယ်ညံ့ဖေကဖေနဲ့တူနေတဲ့အချက်ကဘလုံးကန်တယ်ပေါ့ဖေဖေလိုပဲဘလုံးကန်တယ်။နောက်ပြီးတော့သူကသားနဲ့အရင်တွေ့တယ်။သမီးနဲ့အဲ့လိုမတွေ့သားနဲ့ဘယ်သွားသွားကို့အမြဲခေါ်တယ်။ဘယ်သွားသွားဆိုရွှေရှင်ရတော့တခါမခေါ်ဘူး။ရွှေရိုက်ကွင်းတော့တခါမခေါ်ဘူး။ဘလုံးကွင်းသူကနိပြလည်းလောက်တော့စိတ်ကန်းနိပြလုတ်တဲ့ဘလုံးကွေးတို့သူဒီဘလုံးမွဲသွားကြည့်ရင်တို့ဒီသူမင်းသားအနေနဲ့သွားတဲ့တရုတ်တန်ယုံပါတီတို့ပြင်းသစ်တန်ယုံပါတီတို့ဆိုကခလေးလေးအမြဲခေါ်ခေါ်ပါတယ်ဖဖေးသာသားမလို့လူများတဲ့အလုပ်လော့တာအောင်မြင်တာပေါ့နောက်ဆိုကိုယ့်အကူတောက်တဲ့ဆိုတော့ဒီလောက်တူပင်လွဲအမေနဲ့ပူတူအမေနဲ့ပြောအဖေနဲ့ဆိုမဲပါလေအဖေကမမဲကြီးလေကိုယ်ကတော်သေးရောအဲ့လိုမမဲရအိုက်တင်လုတ်တဲ့နေမှာသူခြေပြောင်းမမီခြေပြောင်းမယ်သူအရန်တော်တာသူကဒီရုပ်ရှင်တရုတ်ဆောင်နေအားလုံးကသူ့ကိုဂူရီလို့သတ်မှတ်ထားတာလေကိုကသူ့ကိုခြေပြောင်းမယ်ဒါပေမဲ့ကိုရဲ့ကိုရီးယားဘယ်လိုလဲဆိုတော့ဖဖေတို့ဖဖေရုပ်ရှင်ကားတွေမှာကိုကငယ်တော့အိတ်ကားတွေပရက်ရှူရိုက်တော့တခါအလိုက်မကြည့်ဘူးအဖေကားတွေအဖေအိမ်မှာဆင်းရဲတဲ့ဟာလောက်တာတို့ပါဆိုခလေးတွေဆိုတော့စိုက်ကောဘူးကြည့်ရတာဝမ်းနေတာပေါ့ကိုဖေကြီးအဲ့လိုလိုတော့ဖဖေကားတွေတခါမကြည့်ဘူးတေးချာမကြည့်ဖြစ်ဘူးအားဟုတ်တာတော့တော်ပါပေါ့သူကလေးတန်းသူကလေးတန်းနဲ့စကားနဲ့နေသူကချုပ်တာလေယူလေသိန်းနေပြောဟန်ဆိုတာနေအရန်ကောင်းအောင်တော့ဒီကိစ္စနဲ့ပတ်သက်လို့ဟဲ့အောင်ရှာမအဘောနေအဖေဘောနေအတန်တွင်းဇလန်းခွေတွေပေါ့ဟဲ့အောင်ရှာမတနေ့ပြစ်တက်တဲ့ကောင်ဆိုတာအဲ့လိုပြစ်တက်တယ်ကွာဘူးညွတ်ခွဲညွတ်မအင်းညွတ်မင်းတို့ဘူးတီဗီသေးလိုက်တော့